ကျွန်တော်ကလေဒုက္ခိတတယောက်ပါဗျာ ကျန်မရှက်ဘူးတောင်းမယ်အကိုတို့ကျွန်တော်ကလေဒုက္ခိတတယောက်ပါဗျာကျွန်တော်ရဲ့ဒီဘက်ခြေထောက်ကလေမွေးကလေးကမတန်ဘူးဗျာကျွန်တော်ရဲ့လက်ကလည်းကျိုးလာတော့ဗျာကျွန်တော်ဘာလို့မှမလုပ်နိုင်ဘူးကျွန်တော်ထမင်းမစားရတာဆိုတော့3ရက်လောက်ရှိပါပြီဗျာမေးလို့လားမင်းလည်းမမေးပဲဘာလာပြောနေလဲမသိကြအောင်ရှက်မရှက်ဘူးတောင်းမယ်哎呦我的妈！